Hallelujah. Praise the Lord. Dine Yakulu Yungjituri Shima, Krito Yet, Kaumyajin Ajang, Tete Kankwin Bede, Piatakino Shi Uswa Chimwane, Now Duria Anine, Jamaru, Tin Osia, Siakai Bini Adu, Tin Domata Win Shide Luri, Alumule, a true Jesu Dine, Luke Jamasum Biolure. Suro Jamaru Alonga, Krito Tema Niku Mount Mari Pichari. Hallelujah. จมัดเปียวยะเมอะยาแลทูคริสต์ออจองเมจมัดอนิงเนี่ยตะเตคันจินเนี่ยจมัดรู้หลุผิดแต่อาคามาหลุยะตะบาวะอนิงเนี่ยก็တော့จมัดรู้หลุยะอเปนปันตรังကိုจิปิมาสิวินซาตะจัดดาเมดีเนี่ยจมัดรู้กู้กวยแต่พยาทခင်ก็တော့ตูเนี่ยตรันตูผันซินทาแต่จมัดรู้อะตวินมาชื่อแต่วิญญ์ကိုสิวินซาแต่พยาผิดแต่ ဒါကြောင့်ကျမတို့ယုံကြည်သူတွေအားလုံးဟာလေကျမတို့ရဲ့အပင်ပန်းတရာမဟုတ်ဘဲနဲ့ဒီကနေ့ကျမတို့ကူးကွယ်တဲ့ဖရာသခင်အတွင်းတရာကိုစိတ်ဝင်စားတဲ့ဖရာရှင်ကဘာပြောမလဲဆိုတာကိုပဲစိတ်ဝင်စားစေခြင်းနဲ့ဟာလေလုယာကျမတို့အသက်တာမှာဒီနေ့ဘာကြောင့်ဒီနေရာမှာကျမရောက်ရှိလာတယ်လဲဆိုတော့ကျမဟာ 2000ဒီတွားရွေလူမျိုးတကာတို့ရှင်မှာဝိညာဉ်တော်ဟာအပေါင်းတို့ရှင်မှာသူ့ရဲ့အေးဝံဂေလိတရားကိုဟောပြောပါဆိုမှာဖရာသခင်ရဲ့ခေါ်တန်ကိုကြားတဲ့အတွက်ဒီကနေ့ကျမဟာလုံလုံကြားတဲ့နေ့ရနေစပြီမှာအသက်တာကိုဆက်ကပ်ပြီမှာဖရာအတွက်ကျမဒီကနေ့ပါဝင်လာတာဖြစ်တယ်ဒီနေ့ဒီအချိန်မှာလဲအဲ့ဒီဖရာသခင်ကဘာကြောင့်ကျမကိုအဲ့လိုခေါ်တယ်လဲဆိုတာကိုနောက်ပိုင်းဖရာကကျမကိုပြောတယ် ဒီကနေ့ယေရှုခရစ်တော်ဟာသူ့ရဲ့အသင်းတော်တွေကိုသိမ်းဆေးဖို့အချိန်နီးကပ်လာပြီဖြစ်တဲ့အတွက်သူသိမ်းဆေးမဲ့အသင်းတော်တိုင်းမှာလူအပ်တဲ့အရာတွေကိုပြောဖို့အသင်းတော်တိုင်းကိုသွားပြီးမှပြောပါဆိုမှကျွန်မကိုစေခိုင်းပါတယ်ဒါဆိုလို့ရှင်ဒီကနေ့ခရစ်တော်ရဲ့အသင်းတော်သိမ်းဆေးတဲ့အခါမှာဘယ်လိုအသင်းတော်မျိုးကိုသိမ်းဆေးမလဲဆိုတာဒီနေ့ကျွန်မတို့သိဖို့လိုအပ်တယ် ယေရှုခရစ်တော်ကိုဒီနေ့ကျမတို့မိမိရဲ့ကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပြီးတော့ဂျေဇုတော်ကြောင့်ကယ်တင်ခြင်းရပြီဆိုမှဒီနေ့ကျမတို့ဖျားသားသမီးတွေဟာဒီလိုပဲနမောနမဲနဲ့အသက်ရှင်ပြီးမှနေထိုင်ကြတယ်ဒါမဲ့ယေရှုခရစ်တော်ကကျမတို့အတွက်တခါပဲလေဝါးကားတိုင်းပေါ်မှာအသေးခံပြီးမှအသွေးသွန်းလောင်ခြင်းအပြင်ကျမတို့ရဲ့အပြစ်ကိုခွင့်လွှတ်ပေးမဲ့ကျွန်တော်ကျမတို့အသက်တာမှာအဲ့ဒီ
ဖွေရအတွက်ဘာလို့ရမလဲဒီနေ့ကျမတို့အသက်တာမှာခရစ်တော်ကျမတို့အတွက်တစ်ခါပဲလေဝါးကားတိုင်းပေါ်မှာအသေးခံပေးမယ်ကျွန်တော်ကျမတို့အသက်တာမှာနေ့စဉ်နဲ့အမြထူခရစ်တော်ရဲ့လေဝါးကားတိုင်းကိုထမ်းပေးမှာအဲ့ဒီလေဝါးကားတိုင်းပေါ်မှာကျမတို့နေ့တိုင်းကျမတို့ရဲ့ဇာတိကိုတတ်ပေးမှာသူ့နောက်လိုက်ဖို့သူ့လေဝါးကားတိုင်းကိုထမ်းပေးမှာသူ့ရဲ့နောက်ကိုလိုက်ဖို့လိုအပ်တယ်ဆိုတာတွေ့
ဒီနေ့ကိုသူဘာလုပ်ပေးလဲအနာကပြစ်စုပါမှာဘာရီပြင်ဆင်ထားပေးတယ်လဲဆိုတာကိုပြီးပြီးသားအရာနဲ့လက်ရှိအရာနဲ့ပြစ်စုပါအရာသုံးခုစလုံးကိုယုံကြည်ပြီးမှကျမတို့အသက်ရှင်ဖို့လိုအပ်တယ်။ ချစ်တော်ယုံကြည်သူများကျမတို့အသက်တာမှာကဲတင်ချင်ရပြီဆိုတာလောက်နဲ့မိမိအသက်တာကိုရောက်ရဲပြီးမှမနေကြပါနဲ့။ဒီနေ့ကျမတို့ကိုယ်တိုင်ဟာခရစ်တော်နဲ့အတူလက်ဝါးကားတိုင်းပေါ်မှာအသေးခံပြီးမှ ယေရှုခရစ်တော်တည်ပြီးမှပြန်လည်ရှင်ပြန်ထမြောက်တဲ့သူရဲ့ရှင်ပြန်ထမြောက်ခြင်းဝိညာဉ်ကိုကျမတို့ဝိညာဉ်ထဲမှာထည့်ပြီးမှသူနဲ့အတူနေတိုင်းလိုက်လျှောက်ပြီးမှအသက်ရှင်ဖို့လိုအပ်တယ်။အဲ့လိုကျမတို့အသက်မရှင်ဘူးဆိုလို့ရှိရင် 1 Corinthians 9:7 ခရစ်တော်၌တိဆောက်ထားသောအသင်းတော်ဖြစ်ဖို့ဘုရားသခင်အလိုတော်ရှိတယ်။အဲ့လိုခရစ်တော်၌တိဆောက်ထားတဲ့အသင်းတော်ဖြစ်ဖို့ရာအတွက်ကဒီမှာရှိတဲ့ယုံကြည်သူအယောက်စီတိုင်းအသက်တာထဲမှာခရစ်တော်၌အသက်ရှင်ဖို့ဘုရားသခင်အလိုတော်ရှိတယ်။အဲ့လိုအသက်ရှင်ခြင်းမရှိဘူးဆိုလို့ရှင်တစ်သားနဲ့မျက်ပင်ကောက်ယူတွေဟာနဲ့တိဆောက်ထားတဲ့
ဒီနေ့ယခုလူအသက်တာနဲ့အသင်းတော်ဖြစ်တယ်ဆိုလို့ရှင်ကောက်ယူမီလောင်တယ်လို့ပဲကျမတို့ရဲ့လှုပ်ဆောင်မှုအားလုံးခရစ်တော်၌မှာရှိတဲ့အတွက်ခရစ်တော်မပါဘဲနဲ့လူရဲ့အုံနောက်အတွေးအခေါ်ညံပညာအတတ်ပညာတွေဇာတိနဲ့လှုပ်ဆောင်ထားတဲ့အပင်ပန်းဂိုင်းကနာတွေလူမျိုးကြီးတွေဘာသာကြီးတွေနဲ့ပဲကျမတို့လှုပ်ဆောင်တယ်ဆိုလို့ရှင်အားလုံးတစ်နေ့ကျရင်ကောက်ယူမီလောင်တယ်လို့လောင်ကျွမ်
Ange nasele ku chire akama, dikani chamaru tuyare. Aninge chiyao. Shimpitiyo patama asasang akanji tit ange nasele. Dini chamaru shui ne sanjin pepchide zati etabo. Mwene sanjin pepchide nyeping kau yulu miu launta de yari a long ha. Lumiu shi tam yadi le nyeping ketu pchiti. Nyeping di ngonwan tui chau tati apuin le chui tati. Dini chamaru zati apchit. Luya atui akho luya ongna ngampinya apchit. Lok saong pima ti sao tam ya ya a long ha. Nyeping lube lao me re. Tudole cuma yungji deh di atino ha, kredo ne atu di sautare atino, atino tema si deh yungji tu alung halé kredo tenai, atesin do tu mian pica melu cuma yungji deh. Baca oleh so atino saya saya kai kurangya full gospel, janggung magareni turuhan nama jide mura sangji deh pide, turu ye ewung kiri halé full gospel. Yesus kredo cuma ru atu lewakara impama atikam bibi. Jesus orang yang jungji, cina pinketin, cina bau tu mian pijar esu pima majeb bene. Di kene ceno cemaru atte dah kredo ne adu atte ikan pima. Tincai dua inte kani kredo pian simpian tamyau lade ka. Eri kredo ne adu ngaha simpian tamyau lade. Dame di ne ceno cemaru atte sinchin ha ngasure zati ha atu ba chalai bi. Di ne ngah atte sin dah kredo apsin pide esu ma. Kredo ya lewaga orang ku tampil ma tu naulai pima atesin lo tu sura full gospel. Tahu wet be mahob be ne pisong ne kedin chin ne pisong ne tadin kau ku jungji lekhan lo tu mian cipu payat kena dini tu ye nausung do kala atin lo tingse de kama di full gospel ye jungji chin kredo nai kredo ne adu kredo ne adu shau lampi ma tadu tamya atesin de jungji tu mian talin cemaru cipu. Payat kita nak lurusi deh surat dini cuma aning ya teti kanjene, acing di tik masih deh tuh, ngam di atorin surat dilau nih be cuma teti kami, ya sudah impiakan jipi basi.